နယူကာဆယ်ကိုအနိုင်ယူပြီးဘောင်စင်တေးမှာအမှတ်တရအဖြစ်နဲ့ပြန်လာနိုင်မလားအားလုံးပဲမင်္ဂလာပါ United Principal Facebook Page နဲ့ YouTube Channel လေးကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ် United ကတော့မနေ့ပြန်ဘောင်စင်တေးမှာကစားမဲ့နယူကာဆယ်နဲ့ပွဲကိုအနိုင်ယူပြီးပြန်လာသိနေပါပြီပြီးခဲ့တဲ့ Aston Villa နဲ့ပွဲမှာရာသင်ခဲ့တဲ့နိုင်ပွဲကိုလက်လွတ်ဆုံးရှုံးထားတဲ့ United က Newcastle ကိုအင်ကွင်း Old Trafford မှာတေချာပေါက်အနိုင်ရဖို့ကိုလွှမ်းနေခဲ့တာပါ United ဟာဘောင်စင်တေးမှာကစားတိုင်းရလဒ်ကောင်းတွေကိုပိုင်ဆိုင်လေးရှိပါတယ်ပြီးခဲ့တဲ့နှစ်က Aston Villa ကို 3-2 နဲ့အနိုင်ရခဲ့တာကတရကအနေနဲ့ရှိနေပြီးဒီနှစ်မှာလည်း Newcastle ကိုအနိုင်ယူပြသွားမလားဆိုတာကစိတ်ဝင်စားဖို့ကောင်းနေပါတယ်Newcastle ကိုအနိုင်ယူဖို့ United အတွက်လွယ်မြောင်နဲ့ခက်နေတာတော့သိကြပါပဲ။ Newcastle ဟာဒီရာသီ18ပွဲကစားပြီးမှ6ပွဲနိုင်5ပွဲတည်6ပွဲရှုံးထားပြီးရလဒ်ပိုင်းရတည်ငြိမ်နေတဲ့အနေအထားမှာမရှိသလိုရန်ကြီးဆိုးရနေတဲ့ထဲမှာမပါဝင်ပါဘူး။လက်ရှိမှတ်ပေးစရာအဆင့်7မှာရမှတ်23မှတ်နဲ့တူရပ်တည်နေပြီးတော့ United နဲ့3မှတ်တော့ကွာဟာနေတာပါ။ပြိုင်ပွဲစုံနောက်ဆုံး5ပွဲမှာ2ပွဲနိုင်2ပွဲတည်2ပွဲရှုံးထားပြီး Premier League နောက်ဆုံး5ပွဲမှာလည်း2ပွဲနိုင်2ပွဲတည်2ပွဲရှုံးထားပါတယ်။ဒီချက်လက်ကိုကြည့်ရင် Newcastle ရဲ့လက်ရှိဖောင်ကတည်ငြိမ်နေတဲ့အနေအထားမှာရှိမနေပါဘူး။ဒါပြင်အဝေးကွင်းကစားထားတဲ့10ပွဲမှာ2ပွဲသာနိုင်ရရှိထားပြီး3ပွဲတည်4ပွဲရှုံးထားပါတယ်။ဒါကြောင့်အဝေးကွင်းစွမ်းဆောင်ရည်အားနည်းနေတဲ့ Newcastle ကို United တို့အနိုင်ရဖို့အခြေအနေကောင်းနေတဲ့ထဲမှာပါဝင်နေပါတယ်။ United ကတော့အလုံးသိတဲ့အတိုင်းတိုက်စစ်ကခြေစွမ်းပြဂိုးတွေသွင်းနိုင်နေပေမဲ့ကွင်းလည်နဲ့ခံစစ်မှာ error တွေကတက်နေစေပါ။အထူးသဖြင့်ခံစစ်ပိုင်းကိုပြောရမှာဖြစ်ပြီးဒီလစ်မကွိုင်းရမပါဝင်နိုင်တဲ့ခံစစ်က Newcastle ကိုရင်ဆိုင်ရမယ့်နေရာမှာစိုးရိမ်စရာဖြစ်နေပါတယ်။အထူးသဖြင့် Lanio ရဲ့မမထထမကစားနိုင်မှုတွေပြတ်သားတဲ့ဆုံးဖြတ်ချက်တွေမချနိုင်မှုတွေကပြီးခဲ့တဲ့ပွဲမှာဂိုးတွေခွင့်ပြုခဲ့ရတာကိုကြည့်ရင်သိနိုင်ပါတယ်။ United ရဲ့တိုက်စစ်ကပြီးခဲ့တဲ့ Aston Villa နဲ့ပွဲမှာအတော်လေးလှုပ်ဖြစ်ခဲ့ပြီးဂိုးပေါက်ချင်းချောင်းမှုတွေအများပြပြုလုပ်နိုင်ခဲ့ပါတယ်။အမန်အပူမိုမာဇူရာဝီတို့လိုကစားသမားတွေလွဲချော်ထားရပေမဲ့အကောင်းဆုံးစွမ်းဆောင်ထားနိုင်တာကြောင့်ခန်းစစ်ပိုင်းရပေးကို23ဂိုးထိခွင့်ပြုထားတဲ့ Newcastle ကိုတေချာပေါက်ဂိုးတွေသွင်းဖို့ရှိနေပါတယ်။ဒီနေရာမှာ United အတွက်စိုးရိမ်စရာတစ်ခုက Bruno Fernandes မပါဝင်နိုင်တာပါ။ Fernandes ပါဝင်ကစားထားတဲ့နောက်ဆုံး9ပွဲမှာ3ပွဲထိဖန်တီးမှုတွေသွင်းဂိုးတွေကိုရရှိအောင်စွမ်းဆောင်ထားတဲ့ United ရဲ့ကွင်းလယ်ကအခု Fernandes မပါဝင်နိုင်တဲ့အချိန်မှာ Newcastle ရဲ့ကွင်းလယ်ကိုရှင်ကစားဖို့ဆိုတာမဖြစ်နိုင်ပါဘူး။ဒါအပြင် Fernandes ကစားနေတဲ့နေရာကို United မှာဘယ်ကစားသမားကမှမကစားနိုင်သလို Fernandes တာဝန်ယူခဲ့သမျှနေရာအလုံးကိုအသင်းသားတွေအလုံးကတာဝန်မျှယူပြီး Newcastle ကိုကစားသွားဖို့ရှိနေပါတယ်။ဒါကြောင့် United က Fernandes တယောက်ကိုမိခိုနေရတာလား။ Fernandes မရှိလဲ United ကဘယ်လောက်ထိလုံးပြနိုင်မလဲဆိုတာကို Newcastle နဲ့ပွဲမှာမိနစ်90ပြည့်ကြည့်ရှုခံစားရမှာလည်းဖြစ်ပါတယ်။ဒါကအမရင်ဖြည့်ရှင်းရမယ့်ပို့စာဖြစ်နေပြီးလက်ရှိအသင်းမှာဒဏ်ရာကစားသမားတွေကများလာတာကြောင့် Newcastle ကိုလွယ်လွယ်နဲ့တော့အနိုင်ယူလို့မရပါဘူး။ Newcastle ဘက်ကတော့ United ကိုတေချာပေါက်မန်းမကင်တွေနဲ့အတူကောင်းကောင်းကြီး pressing ပေးမှာဖြစ်ပြီးလင်းလင်းမြန်မြန်ပဲတိုက်စစ်ဆင်ကစားသွားမယ့်ပုံစံနဲ့ချင်းကပ်လာမှာပါ။ပြီးခဲ့တဲ့ Chelsea နဲ့ပွဲမှာ Newcastle သွင်းယူခဲ့တဲ့အဖွင့်ဂိုးကိုကြည့်မယ်ဆိုရင်သိနိုင်ပါတယ်။ United အနေနဲ့ဒီရာကိုတေချာပေါက်ပြင်ဆင်လာဖို့လိုမှာဖြစ်ပြီးတူးချင်းမားတွေမပြုတ်လို့မိဖို့သတိထားရမှာပါ။ဒါပြင်ဝါတာမာတာလိုကစားသမားမျိုးကိုတေချာပေါက်ထင်ရမှာဖြစ်ပြီးဂိုးပေါက်ကန်သွင်းခွင့်မပေးဖို့တားဆီးရမှာလည်းဖြစ်ပါတယ်။ United ဘက်ကတော့ဒီရာသီမှာအားနည်းနေတဲ့ Newcastle ရဲ့ခံစစ်ကိုကွန်ညာမစ်စင်မောက်ရှက်ကိုတို့ရဲ့တွဲလုံးတွေနဲ့တူဂိုးတွေကိုမြင်ရဖို့ရှိနေပြီးခံစစ်ကသာဂိုးတွေကိုပြန်မပေးနိုင်ရင်ဒီဘက်ဟာ United တို့အတွက်အနိုင်3မှတ်ရဖို့ဖြစ်လာမှာဖြစ်ပြီးဘောင်စင်တေးမှာအမှတ်ရစရာပွဲဖြစ်နေတူပြန်လာနိုင်မှာဖြစ်ပါတယ်။ United ကိုချင်ခင်ကြတဲ့ပရိသတ်တွေအတွက်စိတ်ဝင်စားစရာကောင်းတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာမို့ United Principal Facebook Page နဲ့ YouTube Channel လေးကို Like and Subscribe လုပ်ပေးသွားခဲ့ကြပါဦးခင်ဗျာ။ကြည့်ရှုပေးခဲ့တာကျေးဇူးတင်ပါတယ်။